မင်္ဂလာပါမင်္ဂလာပါဘုရားကြီးရဲ့ကောင်းကျေးဇူးတော်ပေါင်းချီးမွမ်းပါမယ်လို့ဒီထူးမြတ်တဲ့ကောင်းမြတ်တဲ့ဘုရားကြီးရဲ့နှုတ်ကပတ်တော်ကိုဝိညာဉ်ကိုဖဲ့ဘုရားကြီးပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့ကောင်းတဲ့ကသခင်ယေရှုကိုစိတ်စိတ်ကြည့်ပါ Fix your eyes on Jesus man.ကောင်းစေဖြစ်ပါလေကျွန်တော်ငယ်တော့ဆယ်လစကူတီချင်းတို့ရှိတယ်ဦးတိဒါတင်းမျက်စိဘာကိုကြည့်ဆိုတော့မှဒီနေ့အဲ့ဒီချင်းလေးကိုကျွန်တော်ဗတ္တိယကျွန်တော်ဘာကိုကြည့်နေတာအခွင့်အလမ်းကောင်းနေတာကိုဂျိုးစီပွားကိုလားကိုကူညီမစားတဲ့လူလားတောင်းလို့လေအကူအညီလိုတဲ့လူတွေလားကျွန်တော်တို့ပါဝကြီးနေတယ်ကျွန်တော်တရားဟောတဲ့တကောဟောမှုတယ် look and live ကြီးပြီးတော့မှအသက်ရှင်ပါဒါတော့ယောဟန်ခန်းကြီး3အငယ်14မှာမောရှိတာတဲ့တောမှာဝင်ကိုတဲ့မြောက်ထားတဲ့လူတဲ့လူသားဟာမြောက်ထားခြင်းကိုခံရမယ်ဒီကေရှုကငါဟာတဲ့အဲ့ဒီတိုင်ပေါ်မှာဆွဲကြီးခံရတဲ့ခံမှာတဲ့ငါခံလို့တဲ့လူများတော်ကိုတဲ့ငါဆွဲယူမယ်ဆိုပြီးတော့မှဟောပြတာပါလေယောဟန်၁၀:၃၂မှာအဲ့တော့အလုံးဒီမောရှိကိုတော်တယ်မှာတော်တဲ့ခံမှာအာမိမွေဒီကိုက်ခံကြီးမိမွေဒီကိုက်ခံကြီးတာကအတလို့ကိုက်ခံကြီးတာမဟုတ်ဘုရားစကားနားမထောင်ဘူးကိုက်ခံကြီးတာရောက်တော်ကံလုံးလေဘုရားယူကောက်ခန့်ထားတဲ့ခေါင်းဆောင်တွေထော်တော်ကံလုံးတော့ဘုရားခင်ကဆုံးလာတဲ့အနေနဲ့ကိုက်သေးတာပဲဒါတော့တော့ဆိုမင်းမွေစာနာပေါ့နော်စာနာရဲ့စကားကိုအာနာနဲ့ဧဝကကဘာဥရနားထောင်ပြီးတော့မှအပြည့်အခသိခြင်းအခုလည်းထပ်ပြီးတော့မှ repeated repetition တော့ထပ်ပြီးတော့မှအဲ့တော့လူတွေကလည်းတော့မှမောရှိပြောတယ်ကျွန်တော်တို့ဒုက္ခရောက်ပြီးသေကုန်ပြီလောပါအောင်လို့ပြောတဲ့ကတရားအမြဲတမ်းပဲ solution ပါ remedy ရှိတယ်โอเคဒါဆိုတော့ခြင်းဝင်ရုပ်ကြည့်လို့ဒီအိုးလူတွေမြင်တဲ့တောင်မိုးကြီးတွေမှာထောင်ထားမိမွေကိုက်တဲ့လူတွေကကိုက်ခံရတာလေတောက်ချင်ရင်မသေးချင်ရင်အဲ့ဒီမိခြင်းဝင်ရုပ်ကိုကြည့်အဲ့ဒါဆိုတောက်တယ်အဲ့ဒီကယုံကြည်ခြင်းဆိုတာစသူရဲ့ကုသိုလ်အကျင့်တရားကောင်းဘာမှမဆိုင်ဘူးမိမွေကိုက်ခံကြည့်တယ်ကြည့်အဲ့ဒါကခရစ်တော်ကိုပုံဆောင်တော်တော့ကြည့်ရင်အနိဒာတော်ကအုံးလို့ဟောရှိတဲ့နေရာအကြည့်လိုက်အဲ့ဒီကောင်းမြတ်တဲ့ထူးမြတ်တဲ့အခွင့်အရေးကိုရခင်ကပေးခဲ့တယ်မောရှိတော်၌ငွေကိုမြတ်ထားလို့လာမြတ်ထားရင်ခံရမယ်အပြည့်ရောက်တရားမဲ့လူကအဲ့ဒီခရစ်တော်ကြည့်ပြီးတော့မှ look and live ကျွန်တော်တနည်းဒီပြစ်ကိမင်းကြီးကြောင့်ကျွန်တော်တရားပွဲနဲ့တန်းတဲ့ချက်ပွားတွေ့ဒီတန်းတဲ့ပါလဲဆိုတော့ second king 18:4 မှာဓမ္မရာဇဝင်သဒ္ဒသာဆစ်ရှိတနည်းကလည်းကျွန်တော်လူငယ်တွေမှာပြောပါတယ်ပြစ်ကိမင်းကြီး15နှစ်တတန်တူးတဲ့ထဲမှာပါတယ် his give me here လောက်ဆောင်မှုတွေထဲမှာသူ့ကိုချီးမွမ်းရခဲ့တဲ့ထဲမှာတဲ့အငယ်လေးမှာမောရှင်လို့တော့ကြီးဝါမေဖို့တဲ့အပိုင်မင်းဖြတ်တယ်အဲ့ဒါပါအဲ့တော့တောင်ကြီးဟောမောရှင်လက်ထက်ကနေခုရှင်မြေတော်ဒါဝိဒ်တို့ဘာလို့ပြီးပြီဒါပေမဲ့လူတွေကအဲ့ဒီယုတ်သူရှင်သူတော်တော်သဘောကျဟေးသမိုင်းမှာလေဒီငွေရုပ်ကငါတို့ဘိုးဘေးတွေငွေကိုက်ခံကြည့်အချိန်မှာဟာကောင်းလားကိုးဝယ်လားသင်ဟာလို့အဲ့ဒါကိုသူကပြောပြီးတော့က still ပြောင်းနေရုံလားတော့ဒါလေတော့နေလာအဲ့တော့ဟိစကီကြောင့်မရတော့မရတော့နော်အဲ့ဒီကျင်းမွေရုံကမလို့ကဲတော့မဟုတ်ဘူးအဲ့ဒီကျင်းမွေရုံကိုလောက်ကြာကြည့်ဖို့ပြောတယ်ဘုရားကဲလားဒီကျင်းမွေရုံမရှိလဲဘာမှပြတ်လာမရှိဘူးအဲ့ကြောင့်ဟိစကီကပြေပေါ့လေပါအပြတ်ရှိတဲ့ဒီကျင်းမွေရုံအပိုင်းပဲထပ်ပြီးတော့အရင်တို့ပြလိုက်ရတော့မသိဘူးနော်အဲ့တော့ဘုရားသူ့သဘောကျတယ်တတ္တဆန္ဒနဲ့တိုးပေးလိုက်တယ် look and live
ဒီနေ့ကတော့ဒါကိုသိလို့ပြောဒီနေ့ကျွန်တော်တို့ကစဉ်စဉ်ကြည့်ဖို့အဲ့ဒါကျွန်တော်ဒီမှာအားလုံးကြည့်ရမယ့်အရာ၄မျိုးပြောတာနံပါတ်1 fix our eyes on money or material things ဒီနေ့လူတွေအားတဲ့သခင်ယေရှုကိုစဉ်စဉ်ကြည့်ရမယ့်စာတဲ့ဘာဝင်ကြည့်နေကြတယ်လောကအရာတွေနဲ့ငွေကြေးဥစ္စာတွေကိုပဲရှာဖွေကြည့်ရှုနေတာကျောင်းသားပြောတဲ့ Seek ye first the kingdom of God and his righteousness နိုင်ငံတော်နဲ့ချောမချင်းတရားကိုယေရှာလို့ပြောပေမဲ့လူတွေကဘာကိုယေရှာနေကြတာငွေကြေးဥစ္စာတွေပဲယေရှာကုနာနိုင်ငံလမ်းတွေတချင်းစုပါတယ်တချို့လည်းကြောက်နေကျွန်တော်လည်းအနောက်ကနေပြောမိတယ် Evangelist တယောက်ကနိုင်ငံလမ်းတွေနိုင်ငံဝင်တဲ့လူတွေအဆုံးမှာအသက်ရှိတယ်နိုင်ငံကိုဝင်တဲ့လူများတယ်အဆုံးမှာတည်ခြင်းရှိတယ်မိတ်ဆွေဘယ်လားလိုက်လဲဆိုပြီးတော့မှတရားဟောဟောတဲ့အခါမှာတိရုပ်အဖိုးကြီးတယောက်ကရှိ့ကိုထွက်လာရှိ့ကိုထွက်လာခေါင်းကောက်တယ်တဲ့ခေါင်းကောက်တော့ evangelist ကဟာငါတရားဟောချက်ကတော့တော် effective ဖြစ်သွားပြီတိရုပ်အဖိုးကြီးကနိုင်ကြီးဝရမလားနိုင်ကြီးဝရမလားဆိုတော့ခေါင်းကောက်ပြီးတော့စဉ်းစားနေပြီလို့ပြောပြီးတော့ကအဖိုးဘာလို့ဒီလောက်ကောင်ခေါင်းကောက်ပြီးတော့စဉ်းစားနေလဲဘယ်မှန်းယူရမလဲခက်နေလားမခက်ပါဘူးတဲ့ဝါဒီလမ်းဆုံးမှာဘာဆိုင်ဖွင့်ကောင်းလဲလို့စဉ်းစားနေတာတဲ့ဒီလားတေယောလူမျိုးပြည်ပြီးတော့ဟောစီပွားရေးဥနာနဲ့နိုင်ငံလိုင်းရဲ့နန်းဆုံးမှာသူကစိုက်ဖို့လို့စဉ်းစားတယ်ပေါ့နော်။ဟိုကိစ္စကတော့ဒီမှာပဲအေးစင်းသေးတော့နော်။စိုက်ပြီးတော့မှနိုင်ငံဝင်မလားနိုင်ငံဝင်မလားတော့မသိဘူး။ဒီနေ့တော်တော်များများငွေကြေးဥစ္စာပဲဥသာပြီးတော့ရှာဖွေနေတယ်။ဒီတော့မှကျွန်တော်သွားပြီးတော့ကျွန်တော်တို့ present လုပ်တဲ့အိမ်ကအဲ့ဒီအပါမင်းကပမာဏညာနေတယ်။အဲ့တော့ဒီနေ့ကျတော့တွေ့တဲ့ခါယုံကြည်သူဟုတ်တယ်ဓမ္မမေရှိတယောက်နဲ့တွေ့တယ်မြို့ကိုအမေရိကန်ကလာပေါ့နော်ဘာကြောင့်ဘာလို့ဒီနေ့လာလဲပေါ့ပြောကြရင်ねဒီမျိုးပြန်ကြတော့ဘုံဝင်လေးလေးပြောကျွန်မတို့ကတော့အစိမ့်လာရှာတာတဲ့ဆိုတော့အစိမ့်ဆိုတော့ဘောပေါ့နော်ဆိုတော့ကျွန်တော်လည်းအဲ့လိုပဲလာရှာတယ်အောင်းလေးကိုအစိမ့်သူယူပေါ့နော်ကျွန်မလည်းအစိမ့်ဆိုဆရာလည်းအစိမ့်လာရှာတယ်လို့လည်းအောင်းမဟုတ်ဘူးလို့ကျွန်မကသမားစီတေဥစီကျွန်မငွေလာရှာမှုကျွန်မဒီမှာရှိတဲ့ခရိယံကျွန်မပြရတာကခရိယံရဲ့ဝိညာဉ်အသက်တာအတွက်ကျွန်မလာပြီးတော့ကြည့်ရှုဖို့လာတာခုနဒီကနေ့လည်းပြောရင်းနဲ့ဟို2019မှာမူလကကျွန်တော်တို့နယူးယောက်ချက်မှာဒီကနေ့လို့ဖြစ်ပါတယ်ဒါပေမဲ့2020မှာကျွန်တော်တို့အသိတော်ရဲ့အနှစ်အစိတ်ပြည်မှာဖြစ်ပေမဲ့ကျွန်တော်တို့ဒီခန္ဓာကို2020မှာဝင်ရုပ်တပင်းနဲ့တွဲပြီးတော့ကီလိုကိုဖြစ်တဲ့အတွက် 2019ကစိတ်ပေါ်မယ်လို့ဆိုတယ်မှာကီလိုကိုဖြစ်ပါတယ်လို့နော်ဒီကြောင့်မို့အင်စင်ချက်ပေါ့နော်အဲ့တော့2020ကျွန်တော်ချက်ချက်ဝင်ရုပ်ကိုလည်းလာကြဖို့ခေါ်ပေးပါ2000မတိုင်ခင်တော့အမေရိကန်မှာမြန်မာပြရတာလေအသေးတော်ကြီးလက်စစ်တောင်းမပြည့်ဘူးပြည့်ဘူးအခုအမေရိကန်မှာမြန်မာအသေးတော်ခိုင်းပေါင်းဆိုလူမျိုးပေါင်းဆိုမင်းကြီး400ရှိ400ရှိတယ်အဲ့ဒီ400ထဲမှာအသေးတော်တွေကကွဲပြားတာလည်းအများကြီးပဲအခုဒီခါတော့နောက်ဆုံးကိုယ်ပြရတယ်လို့မသုံးတော့ဘူးတဲ့။ပွားများကုန်တယ်လို့သုံးတယ်တော့။နားမလို့ကောင်းတယ်တော့ဘာလို့ကွဲရပြီ။ကျန်လာတယ်မှာသင်ခွဲတယ်လို့ပါလေ။ဘာဖြစ်လဲပြောလဲ။ချိန်ချင်းခံအောင်လို့ဖြစ်တယ်လို့ပြောတာ။အဲ့တော့သူတို့ကချိန်ချင်းခံရမှာကြောက်တော့သူတို့ကကွဲတယ်ဆိုတဲ့စကားမသုံးတော့ဘူး။ဒီကျတော့ကွဲရမယ်။မျိုးရေးကြောင့်ကွဲတယ်။ခိုင်းကနာကြောင့်ကွဲတယ်။ပုပ်ကိုရေးကြောင့်ကွဲတယ်။ကြည်မြလို့ကွဲတယ်အကြောင်းပွဲလေးလို့ကြီးရတာကြတော့တချို့ကတော့ရင်ကြီးကြီးလို့အော်လူမျိုးရေးကိုပါလာစကားနဲ့ကိုအာရပါရပြန်ရှိကိုဒီလို့
ညင်ညတာသာလေးထွက်သွားတယ်။အာသူခိုင်းတာတော့မတူလေ။ကျွန်တော်တို့ကညင်ကျွန်တော်တို့ကပန်နီကောစတာနော်။ကျွန်တော်တို့ကကရင်သိတော့ပုံမျိုးတွေ။ဓမ္မပြရတာလေ KBC နှစ်ချင်းကရင်။ဓမ္မစကားပြောတော့ကရင်ဟော။နောက်တစ်တော့ဟာလေလုယာကရင်ဟော။ဟာလေလုယာကရင်အဲ့ဟာလေလုယာကြီးမလို့ပြောလို့ကျွန်တော်ပြီးလိုက်တော့ငါတို့ကြီးကျမ်းစာမှာဟာလေလုယာဆိုတာမပါဘူးတဲ့အဲကြောင့်ဟာလေလုယာကိုဟောတဲ့လူတိုင်းကျမ်းစာနဲ့မညီဘူးတဲ့အဲကြောင့်ဒီလိုနဲ့ကတော့မပေါင်းလို့ဆိုလို့မှကိုယ်ရယ်ဒီနေ့ချက်တော်ကြီးကိုဘောင်းတော့ပေါင်းလို့စာရအလုံးလုံးနေပါလေကိုယ်ပြားရယ်ဆိုတာပေါင်းများရယ်ဆိုတာပြောရကောင်းတယ်လို့မဟုတ်ဘူးနော်ဘယ်တော့ပဲဖြစ်ဖြစ်เนาะကျွန်တော်တို့ကိုယ်ခန္ဓာရဲ့အင်္ဂါအစိတ်ပိုင်းညာပေးထွက်လို့ဖြစ်သွားတာဒီရှိတယ်အဲ့တော့နံပါတ်1ကျွန်တော်တို့ဟာခရစ်တော်ယေရှုကိုစေးစေးကြည့်ရမယ်စာတဲ့ဒီနေ့ကွာလဲပေါ်ရကောင်းလာတော့လူတွေဟာတဲ့နော်ငွေကြေးဥစ္စာလိုပဲကြည့်နေတယ်တနည်းအားဆရာကျောက်ကတရားဟောနေတယ်အမေရိကန်မန်ဒီနေ့ဘယ်လိုအိမ်မှာဘယ်လိုဟာတက္ကနိုလိုဂျီဆိုင်နဲ့အစ်စီးတွေဘယ်လိုကားတွေအားအဲ့ဒါလေကျွန်တော်တို့ကအမြတ်တော်နဲ့အလေးအမြတ်ထားတော့တာမောထားတော့မှဒါလေးကိုဝယ်နေလို့ရှိနေလို့ချက်တင်ပါလေလုံးနေတယ်တဲ့ rapture လာတာနဲ့ယုံကြည်သူတွေကတမဟုတ်ဖြစ်မှာဖြစ်တယ်ကြောင်းလဲပြီးတော့သူတို့ပြောတဲ့အတိုင်းဆိုရင်တော့ရုပ်ရှင်များအတိုင်းဆိုတော့ဝတ်ထားတဲ့အဝတ်တော်မပါတော့တော့အကုန်လုံးအပုံလိုက်အပုံလိုက်ကြံခဲ့ပြီးတော့မှတော်မှာတဲ့ခင်ဗျားရဲ့အိမ်ကြီးတွေကားကြီးတွေခင်ဗျားရဲ့သုံးနေတဲ့ဒီစီကလေးအပေါင်းဘာမှမဖြစ်လဲယူသွားလို့ရမှာမဟုတ်ဘူးတဲ့လူငယ်တွေညပေါင်း40 50လောက်ကပီလီပီမှာနယူးယောက်မက်ဒီဆင်စကွဲမှာလာတရားဟောတာမူရဲကောင်လည်းပါတယ်အကုန်လုံးလူရလာနားမလို့မှာခင်ဗျားတို့နောက်လာရရပြောင်းလဲပြောင်းလဲမပြောင်းလဲရင်နယူးယောက်စီးတီးဟာပေါ်လုံးနဲ့ခေါင်းမလာတဲ့ဆိုးအောင်ဖျားကြီးကဖြည့်ဆီးနိုင်တယ်လို့ပြောတော့အောက်ကလည်းကပြီးရအဲ့ဒီခေအုံးကြီးတဲ့အခုဖျားကတော့မှမီးမိုးရပြီးဖြည့်ဆီးတော့ဘူးတဲ့ဆိုတော့ဘီဘီရဆိုင်ကထုတ်ကြအမေရိကန်တိုင်းပြည်မှာနျူတီးယားလက်နက်ကဘလောက်ဘုံမြက်ဘလောက်ရုရှားမှာဘလောက်ဘာပြောပြီးတော့မှအဲ့ဒီလက်ရှိနျူတီးယားဘုံရဲ့အစွမ်းစားပါလဲဆိုကဘာကြီးကိုအချိန်တရာကတရာမကအပြင်းအပြင်းဖြစ်ရှိနိုင်တဲ့နျူကလ িয়ার နဲ့တည်းဒီနေ့ဘာမှတိုင်ဆိုင်တာအခုဆိုပုံများပါရပေါ့နော်ဘုရားထောက်လာပြောတဲ့တိုင်ဆိုရင်ဟုတ်မဟုတ်တော့မသိပေါ့စေစားတော့သူတို့ကြည့်နေတယ်အဲအဲ့ဒါပြဿနာပေါ့နော်အဲ့တော့အဲ့တော့မှသူရှောက်ဖြစ်ပါတယ်ကျန်းစာတွေထောက်တာမကြောက်ဘူးသူတို့က Department of Defense ကပန်ဒီကနာပြောတဲ့စည်ရင်းစရာတွေကြားတော့မှဟာတဲ့အဲ့လိုလားယူဒီယာဆိုတဲ့ဖြစ်တော့တော်လို့လေဘုံလားနှစ်မျိုးပဲပြက်မှာအခုကဘာပြက်မှာလဲဒီကဘာလုံးပြက်မှာအဲ့မှာဒေါန်တာရဒူးထောက်ပြီးမှာနှမောင်းများစွာပြောင်းနေပြီးတော့ဆရာဘီလီဘီယံရဲ့တာနာအဲ့မှာစာပြုပြင်ဖြစ်တယ်ဒီနေ့ငါဘာမှမီးလောင်နေတာနော်တော်လို့ဘုံလားလို့မပြောနိုင်ဘူးဒီနေ့ဆိုးနိုင်တယ်ဘာသူတို့အပြစ်ကိုကျွန်တော်ပြောနေတာမဟုတ်ပုံစံကိုပြောနေတာတွေ့တယ်မလားအကုန်လုံးပါပြက်တယ်ပြောင်းတလေးခံပါလေတော်တော်များများဘုရားရှင်ရဲ့ judgment ကပုံစံမျိုးမျိုးနဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ကကျွန်တော်တို့ကျွန်တော်တို့ဘာဟုတ်ပဲကျွန်တော်တို့ကကြည့်ပြီးတော့ဘာလို့ရှာနေရှာတယ်ဆိုတဲ့ပြဘာလို့လဲကိုရှာတဲ့ရအောင်တိုင်ပြီးတော့ဘာလို့ရလဲကြည့်ရတော့ဘောတော့ဘုရားမှာရှိလားဒီနားမှာတောက်တော့သုံးရှာတယ်ဘယ်လိုသွားတော့လဲလက်တိုးတွေမှာလက်ကြည့်ရတော့အောက်မှာကြီးပြားကြီးကြောက်သွားတယ်ဟာလက်ကြည့်ရတာတောက်တော့ဒီကကျွန်တော်တို့ကကြည့်တယ်လို့ပြောတဲ့ခါရှာတယ်ဆိုပြောတဲ့ခါကျွန်တော်ကကြည့်လို့ငါရှာတဲ့ခါတွေ့တော့ဒါကြောင့်ဒီနေ့ကျွန်တော်တို့ရှာဖွေနေတဲ့အရာတွေဟာတကယ်ပဲမှန်ကန်တဲ့အရာတွေလားဒီနေ့စဉ်းကျင်ဖို့ဖြစ်ပါတယ်ဒုတိယ fix our eyes on people ဒီနေ့ကျွန်တော်တို့ကသခင်ခရစ်တော်ကြည့်ရမယ်စားတဲ့ဘာကိုကြည့်လဲလူတွေကိုကြည့်တယ်ဘုရားကြောင်းလာတာနဲ့ကျွန်တော်ကခရစ်တော်မှာမတွေ့ရဘူးခရစ်တော်ရဲ့ယုံကြည်တော်လည်းမတွေ့ရဘူးတွေ့ရတာဘယ်လိုတွေလဲတရားမြင်တာတရား
ကိုကြည်တယ်လို့ဆိုတော့ပြုံးပြတာကိုမကြည်တယ်လို့ကြောက်ကြင်းမှာသူကဘာလာလုပ်နေတာလဲပါများပြီလားဒီနေ့ကျွန်တော်တို့ကလူတွေကိုကြည့်တယ်လူတွေကိုကြည့်ပြီးတော့မှလူတွေကိုကြောက်တယ်လူတွေအကြိုက်လောက်ချင်တယ်ဒီနေ့အမေရိကန်နိုင်ငံကပိုးလို့ခေါ်တယ်နော်စစ်တမ်းတွေတောက်တယ်လူတို့ရဲ့ opinion သမ္မတကိုဘယ်လိုထောက်ခံလဲသမ္မတရဲ့ဒီ policy ကိုဘယ်လိုပေါ်ကြလိုက်ပြီးတော့မှစစ်တမ်းကဘူးတစ်ထောင်စစ်စီဘယ်လည်းပဲလုံးဝထောက်ခံတယ်အဲ့ဒါတွေပဲသူတို့ကနားထောင်ပြီးတော့မှနိုင်ပြီးတော့မှလုပ်နေတဲ့ကာချာရဲ့မှာဒီနေ့ကျွန်တော်တို့အသက်ရှင်ရတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလူတွေကိုကြည့်ရင်ကျွန်တော်တို့စိတ်ပြတ်သွားတယ်ကျွန်တော်ဒီမှာရေးထားတယ်ဒီနေ့ကစာအုပ်တစ်ခုမှာ people saying find good people and leave the bad ones hey ကောင်းတဲ့လူတွေကိုပဲရှာပြီးတော့လေစိုးတဲ့ကောင်းတဲ့ကိုခေါက်တာမပေါင်းနဲ့အဲ့လိုလားကောင်းတဲ့လူကိုကြည့်ပြီးတော့စိုးတဲ့လူကမပေါင်းလဲဆိုဘယ်နှယောက်ကြံလဲဘလူပဲကြံမှာမဟုတ်ကိုယ်လည်းကောင်းအောင်ကောင်းသူစိတ်ရတာလေ but I say that find the good in people and ignore the bad in them အမှန်တကယ်တော့ကျွန်တော်တို့ကမှမဖြစ်တဲ့လူတိုင်းမှာရှိတဲ့ဗာလေးကိုကြည့်ရမယ်။ကောင်းတာလေးကိုကြည့်ပြီးတော့မကောင်းတာလေးမှဖြစ်တယ်။ဒီလိုမျိုးပြုတယ်ဒီလိုမဆိုင်ပါနဲ့ because no one is perfect ။ဘယ်သူမှမပြည့်စုံတဲ့ဖြစ်ပါတယ်။အခုကျွန်တော်တို့ကမဟုတ်ဘူးနော်။ကျွန်တော်တို့ကကောင်းတယ်လို့ပြောလို့ကျင်တယ်မကောင်းတယ်။နေ့ကကျွန်တော်တို့စီနေမှာပြောတယ်လူတော်လူကောင်းတော်တော့တော်တယ်မဖြစ်မကောင်းကောင်းတော့ကောင်းတယ်မဖြစ်မတော်တော့တော့လေလူတော်နဲ့လူကောင်းဥစားပြီးတော့ရွေးရမယ်ဆိုဘုရွေးရမယ်လူကောင်းလူကောင်းကိုပြတ်တော်မှုပြီးလို့လေတော်တဲ့လူယူပြီးမဲ့ကောင်းလို့ဖြစ်တယ်ငါတို့ကြောင့်ဒီနေ့ကျွန်တော်တို့ကဒုတိယဖခင်ခရစ်တော်ကြီးရမယ်စားတဲ့ဘာကိုကြည့်မယ်လူတွေကိုကြည့်တယ်ဆရာကိုကြည့်တယ်အဲ့လူတွေဆရာအားသာတယ်ရှိတယ်ဆရာအားနေတယ်ရှိတယ်အကြောင်းပြုပြီးဟာဘာလို့ချက်ပါတယ်လဲဆရာကိုမကြိုက်လို့ဆရာကြီးမရဘူးနော်ဒါကြောင့်ဘောလုံးကပြောရအောင်ဘယ်လိုပြောရလဲ there's no perfect church ဒီဇုံနဲ့အတင်းတော့မရှိဘူးဗျာလူပြောင်းနေရတယ်လေဟဲ့ဟိုဒီအရင်ချက်တက်တော့ဟောမတက်တော့မတက်တော့ဟာ तू ကဘာချက်လိုက်ရှာနေလဲ perfect church ဘယ်လိုပြောရလဲ perfect church မရှိဘူးဗျာလူပြောင်းလာဖြစ်တယ်ဘယ်လိုလဲ no one is perfect ကတော့ဆွေးလာကျိုးမင်းကသူရောက်နေတာကြာပြီ။နောက်ဆုံးကြတော့သူကတဲ့အသက်ကြီးတဲ့အသက်ဘဝလာတော့သူကသူနေခဲ့တဲ့နေရာလေးနောက်ဆုံးကြည့်တော့ပေါ့နော်။အဲ့တော့သင်္ဘောဝါနေကြည့်တဲ့ခါမှာကျိုးမင်းပေါ်မှာတဲရသုံးလုံးတွေ့ရ။ကပ်ပြရမေးဟာလူကရှောက်နေဘာလို့တဲသုံးလုံးတွေ့တဲ့။အဆုံးတော့ကကျွန်တော်နေတဲ့အိမ်အဲ့လေတော့ကကျွန်တော်အရင်တော့တက်တဲ့ဘုရားကြောင့်အစလုံးကကျွန်တော်အခုတက်နေတဲ့ဘုရားကြောင့်တဲ့ဟောကတိရခေါင်းကုတ်ကတော့တတော်မှရှိတော့မှဘယ်နှယောက်လဲတရားသူနေလေအိမ်လေဘုရားကြောင့်မှဖြစ်လေနှစ်ကြောင့်အရင်တော့တက်တဲ့ဘုရားကြောင့်နဲ့အခုတက်တဲ့ဘုရားကြောင့်ကျွန်တော်ကြည့်ပြီးတော့ပြောမိတယ်တယောက်တည်းတော့နှစ်ကြောင့်ဆိုတော့ကျွန်တော်တို့ကအများကြီးဘယ်လိုမလားနော်ကျွန်တော်တို့ကွာနေကွာနေတော့ကွာလို့မဖြစ်လေ။ညရေဒါနဲ့အဲ့ဒါကျမ်းစာအာမပေးဘူး။ဒီနေ့ဖျားကြည့်ဥခန္ဓာလူစုတတိတဲ့ချက်ဖို့လို့ပါ။အဲ့တော့ကျွန်တော်တို့ကဖျားကိုကြည့်ရမယ်စားတဲ့လူတွေကိုကြည့်တဲ့အခါမှာဘုရားနဲ့တောင်းတဲ့ဒီလူတွေပြောတယ် avoid second look တဲ့။အေးကောင်းမလေးချောချောကိုရှေ့ရဒီပိုင်းနဲ့တွေ့လို့တစ်ခါပဲကြည့်လှည့်လို့မဖြစ်လေ။ကြည့်နေ second avoid second look အိမ်တော်ရှင်နေနှခါစိတ်ကြည့်လို့မိမဘက်ခေါက်ဆွဲလို့ဘာလို့လဲရှင်ပါလို့တာလဲဟုတ်နော်ကားဘောလေရှိတဲ့တဲ့ကြည့်မအောင်နော် avoid second look မကြည့်ရမလုပ်တဲ့ဒါဝိတ်ကဘာဖြစ်သွားလဲပြန်မာသွားတယ်အိုးဘာလို့ရှိပါဤထူတာလာပြီးတော့ကြည့်နေတယ်သူကြဆင်းဒီနေ့ကျွန်တော်တို့ကဖះကိုကြည့်တဲ့အခါမှာလူကိုမမြင်တော့ဘူး။ဒီနေ့ကျွန်တော်တို့ကလူကိုကြည့်တဲ့အခါမှာဖះကိုမမြင်ဘဲနဲ့ကြည့်ပြီးတော့စိတ်တက်ကြတယ်။ဒီနေ့ကသိပ္ပံဒေသနဲ့မဂ္ဂဇင်းမှာ
ိတ်လုံးရှောင်းတာတဲ့ဘယ်လိုကိုခန္ဓာကိုထိခိုက်စေပါလဲတဲ့ emotion ပေါ့ဒါလို့လေကျွန်တော်တို့ရဲ့စိတ်စဉ်းစားစဉ်းကျင်မှုညာကိုခန္ဓာနဲ့ဘယ်လို effect ဖြစ်လဲတဲ့ဒေါသစိတ်အားကြီးတဲ့ဒေါသထွက်တဲ့မှာတဲ့ကျမ်းစာပြောတာဒေါသထွက်ဖို့ကျမ်းစာမှာပြောထားတာရှိလားဒေါသစိတ်ကိုစွန့်ပယ်တော့ပဲပေါ့ပါတယ်ကျွန်တော်တို့ကအမျက်မပြေပဲနဲ့နေဝင်တာပဲကျွန်တော်တို့ကဒေါသစိတ်ကအမြဲတမ်းရှိထောင်းနေတော့ပါနော်ဒေါသစိတ်ကကျွန်တော်တို့ရဲ့အသေးကိုထိခိုက်စေတယ်တဲ့ဘူးဆွေးခြင်းကျွန်တော်တို့ကျွန်တော်ဖုန်းဆက်တယ်ကဘာမို့လဲဘာကြောင့်ဆိုသူငယ်တဲ့လာပါကျွန်တော်ညီဒုတိယညီလေးပေါ့နော်သူကသမီးကဒုတိယကိုယ်နဲ့ရှိတဲ့ခါမှာ6လရောက်တဲ့ခါမှာ pressure ရန်တက်ပါတက်တာ block တက်ဆို240တိတက်ပါတယ်240ဆိုတာတာမန်ဆိုရင်အုံနောက်ပြီးတော့ပေါက်တော့ stroke ရပြီးတော့သိနေအဲ့ဒါဆရာဝန်ကတန်ပြီးတော့ဗိုက်ရက်ကလေးကိုအများဆုံးထုတ်တာအမေအသက်ရှင်တယ်သူကလည်းခုနလားအထိဆောက်နေခုနလားဆိုတော့ကလေးကရှင်နိုင်ပေါ့ဒါပေမဲ့ခုနလားမဆောက်နိုင်တော့ထုတ်လိုက်ထုတ်လိုက်တဲ့အခါကျေးဇူးတော်ပဲတိုက်ခွဲလိုက်တာကလေးလေးကတဘောင်ဝဲနဲ့အသက်ရှင်နေတယ်ဆက်ပြီးတော့သူတို့အင်ဂျီနီယာနဲ့မထိတ်ပေါ့အသက်ရှင်မလုပ်ဘူးနားလုံးနားလုံးနားလုံးနဲ့ပူတယ်လားအောက်ဆီဂျင်မလို့အပြင်ဒီနေရာဒဲရန်ပြူလာမီပြူလာမီစကူရဲ့စာဒီညနေမှာကျွန်တော်အိမ်ကျွန်တော်ရှိဖုန်းလာမို့တော့ဘေးဒဲရန်လေးချင်မကောင်းတော့ဘူးဘုမာဆရာဦးနေဆရာမလေးဒါပြရလို့ရှက်နေညရှင်းလိုက်မှာဒဲရန်လေးကိုပြာခေါ်ပါလေကျွန်တော်သမီးရတော့ကံကံရှင်ဆိုတော့ခံစားရတော့เออดิเนติโฟเซ่มูราไม่เปล่ากูซวยมึงซวยมึงเจอเราก็บาปเตียาเนี่ยผีอ่ะเนาะตลอดตูเนี่ยผีมาเลยเนาะแต่ในเนี่ยตลอดเนี่ยไม่ปีนะเอ้าอสงค์ที่ไกลเนี่ยเนี่ยอสงค์กูซวยมึงวันเนี่ยมึงอ่ะอุบันมึงอุบันเนี่ยซวยเองเนี่ยวอรี่ผิดเนี่ยแอนซายตี้ผิดเนี่ยแอนเชียสผิดเนี่ยเอ้านี่นะเนี่ยอสาเองกูที่ไกลเนี่ยနော် guest speak တော့ကျွန်တော်တို့အစာရည်နဲ့အရာတွေထိခိုက်နေတယ်ဖြစ်စည်းမှုဘယ်လား stress တို့နော်အဲ့ဒါတွေလားတဲ့နှလုံးနဲ့အုံနောက်ကိုထိခိုက်စေတဲ့အရာတွေဖြစ်တယ်ထိတ်လန့်ကြက်ကြက်လာပေါ့နော်ကြက် fear ကြက်ဒါကြောက်တယ်ဆိုတဲ့အတိုင်းကြီးကြောက်ကြက်ကိုတဲ့ထိခိုက်စေတယ်ဒီကြောက်ကိုတဲ့ကြမ်းမအောင်တဲ့ပျော်ပျော်ရွှင်ရွှင်နေပါThis is the day that the Lord has made. Let us rejoice and be glad in it. You need to eat it. The other thing I do is be in it. The name of God, the woman, the name of God. What else should you do in it? Drive my heart, you know? Enjoying everyday life. You know, you're there. You're there. You're there. ဒီနေ့ညာခင်တိုင်းဝမ်းမြောက်ခြင်းနဲ့အသက်ရှင်နေပြီကဘုရားပြောတဲ့ကျမ်းစာမှာမှလည်းမဖြစ်ပဲအသက်ရှင်နေတယ်။ဟောဒီနေ့လူတွေကိုကြည့်ပြီးတော့ကကျွန်တော်တို့စိတ်ပြည့်တဲ့အားရောတယ်ကျွန်တော်တို့သူတို့မတိခိုက်ဘူးကျွန်တော်တို့ပဲတိခိုက်တာဒီနေ့ခရစ်တော်ကိုကြည့်ဘုရားပြောတဲ့ look and live ခရစ်တော်ကိုကြည့်ကျွန်တော်တို့အသက်ရှင်တာဝင့်ဘုရားရှင်မှာပြည့်စုံဖြစ်ပါမယ်။ဂျီမီကာဒါကဖျားတရားရှိတဲ့တေယုံဆရာဖြစ်တယ်သူက Southern Baptist ဖြစ်တယ်အပစင်သူကဆန်စကူမှာစာတင်တဲ့စီနီယာသူတို့ဆန်စကူမှာတော့တမရလို့ပြီးတော့မှကျောင်းစာတင်တဲ့ဖျားတရားနဲ့ရှိတယ်အဲ့တော့တတိတော်တွေကဖျားတရားရှိတဲ့တော်တော်သိမကြိုက်ဘူးနော်တမရအကြီးတဲ့တမရအကြီးကနိုင်ငံရဲ့ crisis တွေအခြေအနေပြောလိုက်ဘလို့ဖြစ်ရှင်းလဲတဲ့ကျွန်တော်တဲ့ over office မှာဒူးထောက်ပြီးတော့ဖြစ်ရှင်းပါဟာလူရ appreciate လို့တော့ပြောနေတာအမမလောဘအရတခါတဲ့အတိုင်းမင်းခံတော့စီးကြိုင်းနေတဲ့စီးပွားရေးကြိုင်းနေတဲ့ခေါ်ပါမတိုင်းဒီဆွေးနေတော့ဖြစ်ရှင်းမှာအခုဟာသလုပ်လိုက်ဟာတမလိုက်ရဒူးတော့ပြီးတော့ဖြစ်ရှင်းနေသူတို့မကြိုက်ဘူးနောက်တော့ဒလင်းသားကပါလာတယ်သူ့ကိုအင်တာဗျူးကြောက်လို့တယ်တမလိုက်ရောတဲ့အမျိုးသမီးတွေကိုကြည့်ပြီးတော့ခါလိုက်ကြိုက်စိတ်တရားမှားရတဲ့ဒံပီမိုင်းပေါ့နော်ဖြစ်ဘူးလားဘာလဲရိုးသားလို့ပြင်တခါလေကျွန်တော်ဖြစ်မှုပါလေတဲ့နောက်တနေ့တရားလာမှာပါလာတယ် Our president view
Statue of Liberty ဆိုပြီးတော့မှကျွန်တော်တို့နယူးယောက်က Liberty ကျေးရိုးကြီးကိုသမ္မတဂျီမီကာတာကြီးလိုက်တဲ့ခါမှာအဝတ်စားမပါတဲ့ပုံစံနဲ့သွားကြည့်နေမြင်နေတယ်သမ္မတကအဲ့လောက်ကြီးစောပိုင်းကသူကတော့ယူသားတော့ပြောလိုက်တာအဲ့ဒီနေ့ကျွန်တော်တို့ရဲ့လူတွေကိုကြည့်တဲ့အကြည့်အမြင်အလုံးမှအရေးကြီးတယ်ဘုရားပြောတယ်ဒီနေ့ကြည့်ရမှာဘုလို့ကြည့်ရမှာဘုရားကခရစ်တော်ကိုကြည့်ခရစ်တော်ကြည့်တဲ့အခါလူတွေရဲ့လိုအပ်ချက်ကိုကျွန်တော်တို့မြင်လာတဲ့တယ်ခရစ်တော်မကြည့်တဲ့အတွက်လူတွေကိုကြည့်ပြီးတော့မှကျွန်တော်တို့ရဲ့အမြင်တွေကငွဲပြီးတော့မှမှားပြီးတော့မှဖြစ်နေပါမယ်နမတောနမတောတော့ပါလဲဆို fix our eyes on circumstances ဘာဝင်ကြီးအခြေအနေကိုပဲကျွန်တော်တို့ကကြည့်ပြီးတော့မှအသက်ရှင်တဲ့လူတွေအများကြီးပဲဒါလူကိုပြောနေတာမဟုတ်ဘူးနော်ပါဝင်ရစွာ situation and circumstances ကိုပြောပြတာနေမိသူကဘယ်နည်းနဲ့တော့မှကလားတော့ညုတ်တဲ့အခါဘီရုရှင်နေမျိုးကလေသူ့ရဲ့အမျိုးတွေသူ့ရဲ့ညီတို့ပါလို့လာတယ်။နောက်ပြီးတော့မှဟေးဘီရုရှင်နေမျိုးအချင်းတွေဘယ်လိုခုလည်းပါပါပြလာအဲတော့မှဒီအချင်းတွေဘယ်လိုလဲမေးလိုက်တဲ့အခါချင်းဒီမကောင်းဘူးလေ။ယိုယိုလည်းမီးလောင်နေပြီလေ။လူတွေလည်းစိတ်သက်ကြီးကြားပြီးတော့မှအချင်းတွေ best of ယူရွေးပြီးတော့မှချုပ်ရွေးပြီးတော့မှဖြစ်နေပြီ။ကြားလာပါပြောတယ်။ဒီအမိငူလေတဲ့။ငူပြီးတော့ဒီမှာပြောတယ်။ငါတို့ပြန်မယ်။ငါတို့ရဲ့မြင်ရတဲ့ယူရွေးတွေပြန်လည်တည်ဆောက်တယ်။မမြင်ရတဲ့စိတ်ဓာတ်တွေလည်းပြန်လည်ပြီးတော့မှမြင့်တည်တည်ဆောက်တယ်။ဆိုပြီးတော့မှသာရှင်းရှင်းရှင်းမှခွင့်တောင်းတယ်။သူဘယ်လိုမှမခေါ်ဘူး။သူဘယ်လိုမှအကူအညီမတောင်းဘူး။ဒါနဲ့သူကပေါဝင်ကြီးအခြေအနေကိုရှုမြင်သုံးသပ်ပြီးတော့မှသူကသဘောပေါက်လိုက်တယ်။ဒီလည်းပြောပါပြောတယ်ငါတို့ဒီထား၍ဒီမီတဲ့။သူကပေါဝင်ကြီးကို positively ကြည့်ပြီးတော့မှမြင်တဲ့အမြင်ဖြစ်ပါလေ။ဒါနဲ့လူတိုင်းကသူ့လိုပေါဝင်ကြီးကိုအကောင်းမြင်ပြီးတော့မှအသက်မရှင်ဘူး။ကျွန်တော်ကပေါဝင်ကြီးအချင်းတွေကြည့်တဲ့နိုင်ငံရေးလူမျိုးရေးဘာသာရေးစီးပွားရေးစိတ်ရေးကျန်းမာရေးပညာရေး stop ဈေးွက်အချင်းတွေကုန်သွင်းလို့ယာလီဥဒုပြီးလိုက်ပြီးတော့ကျွန်တော်ကအဲ့ဒါလေးအားလုံးကြည့်ရှုစဉ်းကြည့်ပြီးတော့ပြောတယ်အချင်းတွေမကောင်းဘူးလုံးလုံးမဖြစ်ဘူးသွားလို့ဖြစ်ဘူးကျွန်တော်တော့ဒုဗလာကြိုင် IMF ဆိုပြီးပါတဲ့လင်ညာကမှတည်ကြည့်တဲ့အခါကိုရီးယားဈေးပေါ်သမားမျိုးနိုင်နေစနေရောက်ဂျပန်အဲလာဟာဇေဘောနာမည်နိုင်နေစနေရောက်ကတိပစ္စဘိကျွန်တော်လည်းမျက်နှာမှောက်ဝင်နေတော့ကျွန်တော်စနေတာရှင်တီဗီမကြည့်ဘူးလားတဲ့ဟိုမှာနော်ကိုရီးယားခေါင်းဆောင်ကပြောတယ်အမေရိကန်နဲ့ပတ်သက်လို့တော့ငါတို့လင်ညာပိုင်နဲ့ပဲဖြတ်ဖြတ် international s တွေပဲဖြစ်ဖြစ်ငါတို့ဘာလို့လဲပြင်ပါမတော်လို့ကျွန်တော်တို့ကချော်ရောပြီးတော့ပြခံကြည့်လို့ပဲဒါကြောင့်ဟောင်ကောင်တို့ကိုရီးယားတို့ဂျပန်တို့အားလုံးရှောင်ရီကောင်းပဲဟောသူကလည်းအကြံပြန်ပြီးအမျိုးပြည့်ကြံပြန်ပြီးနားထောင်ဟုတ်တယ်ဟုတ်လားပညာရှိတယ်ဆိုတော့အဲ့ဒါလည်းအေးဟုတ်ပြီဆိုတော့မှစင်ကာပူအဲလိုင်းဟိုးဖရက်ဖာကန်ပတ်ပြီးတော့မှလူလူကြီးကြီးပေါ့နော်နော်ကိုရီးယားလည်းဝေးဝေးခီးရရအကြမ်းကြဒါပေမဲ့အန်ဒီကင်းဘီရှေးဆိုတော့ကျွန်မဝေးလိုက်တယ်ဝေးလို့ကြည့်လို့တော့ပဲဟိုဘက်ကနေများလေအားလုံးကထောင်ရည်ပဲစင်ကာပူအဲရိုင်းရှိရမရှိလဲ။ဟောပြစ်စတော့ပါနော်။အဲ့သူပြန်နေတာလူရဲတာပဲသိနေရ။အဲအဲ့လိုဖြစ်လာရင်ဘယ်လိုလုပ်လဲ။နော်ကျွန်တော်ကပေါင်းမင်းကြီးအရှိဘီကိုအများကြီးရမယ်ချိပြီးတော့မှတဲ့။ကောင်းတာတွေတွေ့ရင်စိတ်ညစ်တယ်မကောင်းတာတွေတွေ့ရင်ကျွန်တော်တို့စိတ်တက်ကြရတော့မှအသက်ရှင်နေတာကျွန်တော်တို့တွေ့ရတယ်။ဒီနေ့အဲ့ပေါင်းမင်းကြီးအရှိဘီတစ်ချက်ကျွန်တော်ကဘာဝင်ချိဖို့တဲ့သခင်ယေရှုကိုကြည့်လို့လည်းသခင်ယေရှုကိုကြည့်တဲ့ကဘယ်လိုပေါ့ဝင်ကြီးအခြေအနေမျိုးပဲဖြစ်ဖြစ်ခံရနိုင်တယ်ညှင်းဆိုင်နိုင်တယ်ကြော်ဖြတ်နိုင်တယ်လက်တော်ကလေးလေးကိုကျွန်တော်ပြဿနာပြင်လာလို့ပြောတဲ့ကစက်တနာပြဿနာပေါ်လာတဲ့ခါမျိုးမိတယောက်ကအမေသေးတယ်အမသေးတယ်သူသည်တော့အမသေးတယ်ယောက်ျားရဲ့ divorce ဖြစ်တယ် single mom ဖြစ်တယ်ဘဝရဲ့အနည်းဆုံးရောက်လာတဲ့စိတ်ဓာတ်ကြောင့်ဖျားနေရုံကန်တဲ့ကကျမဒီနေ့7 figure အလုပ်
မင်းလည်းလက်ချီတဲ့အလုပ်ဒီမှာရဖို့မှာအောင်မြင်ပြီးတော့မှ तू ကတကယ်ကုမ္ပဏီရဲ့ executive team ကိုတင်သားမှာပေးပြီ။ဒါပါဆိုကျွန်မရဲ့ဘဝပြဿနာကိုတဲ့ကျွန်မကတဲ့ပတ်ပြီးတော့ရှောင်လာနေတယ်။ကြော်ပြီးတော့သွားနေတယ်။အောက်ကနေသွားနေတယ်မရဘူးတဲ့။ဖခင်ကကျွန်တော်တို့ပေးတဲ့ပြဿနာဘာပဲဖြစ်ရမလဲ။ passing through ဖြတ်သွား။မုန်တိုင်းဖြတ်သွားတယ်လူကြလားသမီးဝိုင်းနေဒီကွေးဒီဖြတ်သွားတယ်ကျွန်တော်ကပြောလဲအချင်းအခုစားလဲဘာအချင်းအခုစားဘာဘုရားအခုစားမှာနှစ်သိမ့်တက်တာဘာအချင်းအပြေးပါဘူးဘုရားပဲပြေးပါလေဘုရားပြေးတဲ့ခါကျွန်တော်တို့နှစ်သိမ့်တက်တာကြီးကိုခံရတာယတနာဆိုတာကျွန်တော်အဝိုင်းတော့လူတိုင်းမှာယတနာရှိတယ်ယတနာကိုလည်းကျွန်တော်တို့ရဲ့တုံ့ပြန်ရေးဆိုင်မှာ၃မျိုးပဲရှိတယ်အမတိကတော့ပြဿနာအောက်မှာပြပြားလို့မှရှာထွက်ပြီးတော့မှမျက်လုံးပြူးနေတဲ့အုပ်စုရှိတယ်။ဖြစ်စင်းမှုတန်ပြီးပါဖြစ်တယ်။မယုံနိုင်ဘူးနဲ့ပြပြားလို့ကဗမာပြည်မှာညီဖို့ပြပြားရေးအစိုးရအောက်မှာပြည်သူပြပြားလို့နော်။အာလုံးဝတ်ပြားချက်မှာအဲအဲ့အုပ်စုစု။နောက်ဆုံးကတော့အဲ့ပြဿနာအခြေမှာပဲ struggling struggle လုပ်နေရတယ်။ယုံကဒီနေ့ဒီပြဿနာပေါ်တောက်ချောက်တော့မယ်ပဲဘူးကြီးလေဒီလိုမှနေလေလူသားသားဖြစ်တယ်သူ့ကိုတွေးလိုက်ပြဿနာလည်းပါပဲပြဿနာတည်းနေတယ်အမှုရောက်နေတယ်အမှုပတ်နေကြပြီနောက်ဆုံးတော့လေပြဿနာလေးအပေါ်မှာခါထောက်လို့မခေါင်းမုပ်လို့မနေနိုင်ဘူးသူကဖျားအဖြစ်ပြဿနာတော့ရှိတယ်ဒါပေမဲ့ပြဿနာကသူကမဖြစ်ဘူးအောက်မှာလည်းမဟုတ်ထဲမှာလည်းမဟုတ်ပြန်ပါလေ We are overcome ကျွန်တော်တို့ဖျားကအောင်မြင်ပြီးပြီးထားတဲ့လူဖြစ်တယ်ကျွန်တော်ကပြဿနာမရှိပါသေးတဲ့ဆူတောင်းနဲ့ဆူတောင်းကပြဿနာတွေ့ရင်ပါပဲခံနေတဲ့ခွန်အားပြီးပါကြော်လွန်နေတဲ့ခွန်အားပြီးပါအောင်မြင်နေတဲ့ခွန်အားပြီးပါဒါပဲကျွန်တော်ဆူတောင်းကျွန်တော်သမီးဖြစ်တဲ့အခါကျွန်တော်တို့နှစ်ချက်ပဲပြောတယ်နံပါတ်၁သမီးဖျားစီရမခံနိုင်တဲ့ဆူတောင်းနဲ့မပြေဘူးအဲ့ဒါကိုပြီလို့ရောင်းဖို့လုပ်တယ်နံပါတ်၂ All things work together for good သမီးသားဆိုးရတဲ့ loss ပေါ့နော်ကိုကြည့်တဲ့ခင်ဗျာဒီစုံပါပါလေအဖေတို့ကအမကောင်မိုင်းလည်းလို့မြင်ပေမဲ့ခင်ဗျာဒီဖြစ်ရတာဒီမှာဖြစ်တယ်ဂရိတော်ရုံမှာဖြစ်တယ် all things work together for good your next crisis is your next opportunity to trust our unfailing god ကျွန်တော်တို့နောက်ရေဆိုင်ရမယ်အခက်အခဲဒုက္ခပြတ်လာပြားစီကျွန်တော်တို့သူ့ကိုပုံပြီးတော့မှယုံကြည်ကိုးစားဖို့ရအတွက်ပြားစီဒီနေ့အခွင့်အရေးဖြစ်ပါတယ်။ဒါကြောင့်ဒီနေ့ငွေကြေးတဲ့ဥစ္စာကိုလည်းမရှာပါနဲ့ခရစ်တော်ကိုကြည်ပါ။လူတွေကိုလည်းကြည်ပါနဲ့ခရစ်တော်ကိုစီစီကြည်ပါ။ပေါဝင်းကြီးကိုလည်းကြည်ပါနဲ့။ကျန်တဲ့ဘာတော့လဲပေါဝင်းကြီးကြည်တဲ့စိတ်ပြည့်စရာဟိုထဲကြည့်တော့လည်းစိတ်အားမရစရာအောက်ကိုကြည့်လိုက်တဲ့အချိန်မကောင်းအရောက်ကျွန်တော်ကြည့်ရမှာလေအပေါ်အပေါ်ကြည့်ရနုပလီကိုကျွန်တော်တို့လူငယ်တွေသွားတယ်တီ11ကားကြီးနဲ့စီးပြီးတော့သွားတယ်အိုးရခိုင်မျိုးမလေးကြော်သွားတယ်အများစုကပေါက်ခံတာအဲ့လိုပါလာတဲ့စပယ်ယာလေးကကျားလုံးကလေးကိုဘေးလည်းမကြည့်ခိုင်းနဲ့အောက်လည်းမကြည့်ခိုင်းနဲ့အတော်အပေါ်ပဲကြီးအဲ့ဒါဆိုရင်သူတို့ခံလာသွားလိမ့်မယ်သူကတော့အယုံကြည်သူမဟုတ်ပါဘူးသူကအပေါ်လို့ပြောတာကောင်းကင်ကိုကြည့်ပေါ့နော်ကျွန်တော်ကကျွန်တော် interpretation အပေါ်ကြည့်ရဆိုတာကိုကြည့်တာလေဖခင်ကကြည့်ဘေးကိုလည်းမကြည့်နဲ့အောက်ကိုလည်းကြည့်ကိုတော့ကြောက်နေကြောက်ကြီးကိုနဲ့ကြည့်ပဲအပေါ်ကြည့်တဲ့အခါကျွန်တော်တို့ခံလာတယ်အောင်အမြင်မှုမကြီးမရှိတော့မယ်နဲ့ခရီးဆုံးတဲ့အောင်ဖျားကြည့်ကောင်းမှုပူဆောင်ပြရပါတယ်နောက်ဆုံးချက် fix our eyes on Jesus ခရစ်တော်ကျွန်တော်တို့မျက်စိအောက်ကနေလုံးဝအပြောင်းခံပါနဲ့ကျွန်တော်ဘာကြောင့်အဲ့ဒါကိုပြောလဲဆိုတော့ကျမ်းစာပြောတယ်မတ်သဲ Matthew 24မှာနောက်ဆုံးတော့ချိန်ရောက်လာရင်နဲ့ဘာပြောလဲဒီလားခရစ်တော်အရာဆောင်တွေဘာဖြစ်လဲပ
ဝိညာဉ်စုကျေစုကောင်းခြင်းမင်္ဂလာခံစားရမယ်။
စောင်းလို့လည်းမှဥပမာကြီးကြီးလာတယ်။အခင်ကဥခွေးပြမှာထိုင်နေတယ်။အရှိမအမေသားရှိတယ်။အဲ့ခွေးပြအမေသားစားနေတယ်။တခင်ကလည်းသူ့ကိုကြွေးလို့ပါပဲ။ဒါနဲ့ခွေးပြအမေသားစားနေတယ်သူစားနေတယ်အမေသားကိုမကြည့်ဘူး။ဘုရားကလည်းကြည့်နေတယ်။တခင်ကလည်းကြည့်နေတယ်။တခင်ကမလုပ်တဲ့အချိန်ပဲ။ဒီကောင်စားတော့အဲ့လိုပဲသူကညော်နေနေမှာဖြစ်တယ်။ With expectation နဲ့ကျွန်တော်တို့အဟုတ်တော့အခုကကြည့်ကြတာကျွန်တော်တို့တွေကဘာဝင်ကြည့်နေလဲအမေသားဝင်ကြည့်နေလားသခင်ခွင့်ပေးမပေးကျွန်တော်ဘက်ဆိုင်တော့ဖောက်အောင်လိုက်တော့ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ရတဲ့အရာများဆုံးရှုံးနေတာဒီနေ့ကျွန်တော်တို့ကပေးပိုင်လဲတော့ဘယ်လိုလဲဘုရားမေဘုရားဝင်ကြည့်ပါဘုရားပေးပိုင်တယ်ဘုရားလည်းဒီမှာအကုန်ရှိတယ်ကျွန်တော်တို့ကဘုလိုဂျင်နာပဲပူဇော်ပြီးရှာနေတယ်ဒီနေ့ဖခင်အားကိုညှော်လင်းနေစိတ်နဲ့ကြည့်ပါနာခံလိုက်ရှောက်တဲ့အကြည့်နဲ့ကြည့်ပါဖခင်ခရစ်တော်ကျွန်မကြည့်ရတာခရစ်တော်ဘာခံလဲဘာမင်းမှာလဲအဲခရစ်တော်ခိုင်းတာမင်းမှာလားလို့ကျွန်တော်ကနာခံလိုက်ရှောက်နေဆိုတဲ့အကြည့်နဲ့ကြည့်ပါတဲ့ကျွန်တော်ငငယ်တော့အဖေမေခေါ်ရင်ကျွန်တော်ကမထူဘာကြောင့်လဲဘာလို့ကခိုးရရှိတာထူမိတဲ့ကောင်ခိုင်းကြကြည့်တယ်အကြောင်းကျွန်တော်လည်းနေတယ်ဟာကြားရောဆိုတော့ကြည့်တာဟုတ်တယ်တော့ဘာလဲလို့လဲအတန်နဲ့ခေါ်လာလိုက်ဆိုင်မတွေ့အောင်နေတယ်ဘူးဖျားခင်ကျွန်တော်တို့ကနာခံလိုက်လျှောက်နေတယ်ကြည့်နေကြည့်ပါဖျားခင်ခေါ်တဲ့အတောင်နာခံပါတော့ကျွန်တော်အားလုံးဒီရှင်ဝေလောက်ဖျားခင်မဖြစ်နဲ့ခေါ်တယ်နော်အဲ့ရှင်ဝေလောက်လည်းကြားတယ်ပွားတယ်လွှဲနေတယ်အိန္ဒိယအိန္ဒိယရှိသူပွားတယ်အဲ့ဒါကြောင့်ဒီနေ့ဖျားခင်ကိုကြည့်ပါဖျားခင်ခေါ်တဲ့အတောင်နာခံပြီးတော့မှနာခံမှုနဲ့ကြည့်ပါနောက်ကတော့လေဖျားခင်ငိုးတဲ့ဂုံယူဝမ်းမြောက်တော့အကြည့်နဲ့ကြည့်ပါဒီနေ့ပမာဒီမှာတွေ့နေရတာတော့အောက်ဆန်းစုကြည်ကိုတိုင်းလူပြည်သားတွေကဒါသူ့ကိုကြည်ညိုလေးစားချစ်တဲ့လူတွေကတော့အရာတော့မဖြစ်နေတယ်ဂုံယူဝမ်းမြောက်ပြီးတော့လှုပ်နေကြိုးအပြစ်ပြောနေတဲ့လူတွေကတော့အများကြီးပေါ့နော်ကျွန်တော်ပိုးပွေတဲ့ဖျားကိုကျွန်တော်ကဂုံယူဝမ်းမြောက်တဲ့အကြည့်နဲ့ကြည့်လို့လေရိုမဲကက်လေးကသူတွေကပုတ်ကိုမဖြစ်နဲ့ဂုံယူဝမ်းမြောက်တဲ့အကြည့်နဲ့ကြည့်လားချူကအိုးကြားတဲ့ပုံမှာခွတော့ခါတယ်ဝိညာဉ်ပြင်းထန်သွားခံပြီးတော့မှကျွန်တော်တို့ကတိတ်ခုံယူဝမ်းပျောက်တဲ့အစိမ့်နဲ့မကြည့်ဘူးတိမ်ငယ်လိုပဲကျွန်တော်တို့ကကြည့်တယ်စိတ်ကြက်တယ်ပွဲတော်မှာကျွန်တော်ဥပမာတစ်ခုပေးတယ်ပွဲတော်ကသခင်ယေရှုဘာလို့လဲအောင်မေတော်လူငယ်လေးတယောက်ကတလုံးမအေးတဲ့အချိန်ကာလမှာမြို့ကြီးထွက်သွားတယ်။ယထလုံးနှားပါမယ်။မြို့ပြင်ထွက်မှာတရားတစ်ခုရှိတယ်။အဲ့တရားထိမှာရပြီတော့တရားအောက်ကိုဆင်းသွားတယ်။အောက်မှာရေခဲနေတယ်။ယထမောင်းတော့ကျောင်းကဓာတ်ဒူအပ်တည်ဟုတ်လား။သိဆက်စုတယ်ဘာမှမလုပ်တော့ဘူး။အပေါ်သွားတာမှသွားတော့။ဟိုလေးရောကောင်းနေအင်းကြီးအကုန်ထွက်လိုက်။ဟာအဟောပါတော်တော်ဒီမနေနိုင်တော့ဟာဒီကောခုခုပြီလို့တေးငါလူသားမှုဖြစ်နေတယ်သူကခါနဲ့ရှင်းလာပြီးတော့အကောင်လေးအင်းတမဲဦးတင်တော့ဒီယူနေလားတေးရင်လို့လားကျွန်တော်မယူနဲ့မယူတေးလည်းမတည်ဘူးဒီနေ့ကကျွန်တော်ရဲ့ဘုန်းကြီးဖြစ်တဲ့လောကရဲ့အနည်းငယ်စစ်ပွဲကာလမှာတော်တော်မှာအခုလိုပဲရည်ရည်ခဲနေတဲ့အချိန်မှာကျွန်တော်အမေကဒီတရားအောက်မှာကျွန်တော်ခက်ခက်ခဲခဲနဲ့မွေးခဲ့တယ်မွေးပြီးတဲ့အခါမှာခလေးလေးအေးမယ်ဆိုပြီးတော့သူကခါတယ်သူမှရှိတဲ့အပေါ်စားလေးကိုခါတယ်ချွတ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 ်ပြီးတော့ကအဲ့ဒီမွေးကလာခလေးလေးကိုမွေးထွေးအောင်ခါတယ်ပါပြီးတော့ခါတယ်နောက်ဆုံးသူမှပါအဝေါ်မှရှိတော့စိတ်မချသေးဘူးအဲ့ဒီထပ်ပြီးတော့အဲ့ဒီခလေးလေးကိုအဝတ်ပုံထဲမှာရှက်ခလေးထပ်ပြီးတော့မှထပ်တာတယ်ဒါကနေ့မနေ့မိုးလေးကအဲ့ဒီအမျိုးမျိုးဟာရေခဲပြီးတော့အသက်ရှိတော့ယောသူမျိုးသားရလာပြီးတော့မှအဲ့ဟာကိုဖယ်ဖယ်လို့မှအဝတ်တွေကိုဖယ်ဖယ်ဖယ်နေနောက်ဆုံးထဲထဲမှာအသက်ရှင်နေတဲ့ကလေးလေးပြောက်တွေ့လို့မှမြို့ကသူ့ကိုမေးသားအခုအသက်20သူ့မေးနေမှာအမေကိုတရိယာအမေရှိသူလာပြီးတော့မှအမေငါအသက်ရှင်ဖို့အတွက်အေးတာကိုသစိမ့်နေဘယ်လိုခံရောသိသွားလဲဆိုတာကျွန်တော်ထပ်ထပ်များခံစားနေလို့ကျွန်တော်ဒီနေ့အင်းကြီးထွက်ပြီးတော့မှ
ကျွန်တော်နေတာပါလို့ဆုံးတော့ကပြောပြကျွန်တော်တို့ခရစ်တော်ပွဲတော်မင်္ဂလာမှာလာအောင်နေတာအဲ့လောက်နည်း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 အောင်နေကြရတာစပီးရတဲ့ပေါ်လိုက်တာဘာသာတွေကကာစီနိုတွေတည်းရေဘလောက်ရောလဲမသိဘူးဘာမှမလဲချောင်းနေပြီဟာစီကျွန်တော်တို့ကတတိယတော်ရဲ့တတိယနဲ့ဒီနေ့ခရစ်တော်ကျွန်တော်တို့ကရှိတဲ့အခါဂုံယူဝမ်းမြောက်တဲ့အချိန်ချစ်ခင်မြတ်နိုးတဲ့အချိန်ယေရှုတင်တဲ့အချိန်နဲ့ဒီနေ့ကျွန်တော်ကြည့်လို့ပါပဲနောက်ဆုံးတမန်တော်တစ်ဆက်တယ်ဒီခင်ခရစ်တော်ကကောင်းငင်ကိုတိုက်ကြွသွားတဲ့အခါမှာမိုးတင်စီးပြီးတော့တိုက်ကြွသွားတဲ့အခါမှာအောင်ပါတပည့်တော်တွေတပည့်တော်တွေရှိတယ်ကျွန်တော်ကတော့ခရစ်တော်ကိုသူတို့ဒီနေ့ဝင်လိုက်ဖို့လေရည်ရံပြောတာပေါ့နော်မယုံမသေးတော့ဘူးပေါ့အားလို့တပည့်တော်900ပေါ့ကျမ်းစာထဲမှာ First Corinthians 15မှာပါတယ်တပည့်တော်900ခန့်ကဒပြိုင်လဲနေရတယ်တဲ့အဲ့ဒါကအဲ့ဒီဖြစ်ရပြောနေတာအဲ့တော့သူတို့ကြည့်နေတဲ့အခါကျောင်းတဲ့စိတ်တွေပါလေဝမ်းနေတယ်ဆိုရင်လည်းခရစ်တော်သွားရင်ငါတို့ဘုလို့အားပေါ်ရမယ်အာမျိုးမျိုးသူတို့စိတ်တွေနဲ့ခီးပြီးတော့မှနေတယ်အဲ့ချိန်မှာကောင်းကင်ကပေါ်လာတယ်တဲ့ဘာပြောလဲမင်းတို့ရှာနေတဲ့မိုးတိမ်ရှိပြီးတော့ကတိတ်ကြပါလာတဲ့အဲ့ခရစ်တော်လည်းမိုးတိမ်ရှိပြီးတော့ပဲဖြစ်တယ်ပြန်လာမယ်ဆိုပြီးတော့ကသူတို့အားပြေးစကားပြောတယ်အားပြေးစကားပြောဟာသူတို့အားရှိပါတော့ပြန်လာမယ်ချင်ဘလောက်ကြာမယ်လို့မသိဘူး။ဒါပေမဲ့ပြန်လာမယ်ဆိုတော့အချက်ကသူတို့ကိုဆက်ပြီးတော့မှရှောင်းတာအသက်ရှင်ပြီးတော့မှခွတ်တော်ပဲအသက်အေးပြီးတော့မှဝိညာဉ်ခံပြီးတော့မှခွတ်တော်ရဲ့အေးဝိကိတရားကိုမြည်ကြည့်ဆုံးတယ်ဟောပြောဖို့အတွက်အင်းအားဖြစ်သွားပါတယ်။ကျွန်တော်တို့ကတက်သွားတဲ့ခွတ်တော်စည်းစည်းကြည့်နေတာမဟုတ်ဘူး။ဒီနေ့ကျွန်တော်တို့နဲ့အတူရှိတဲ့ခွတ်တော်ကျွန်တော်တို့စည်းစည်းကြည့်ပြီးတော့မှအသက်ရှင်ဖို့ဖြစ်ပါတယ်ဒီနေ့ခရစ်တော်ကိုစည်စည်ကြည့်ပြီးတော့မှအသက်ရှင်နေအသက်တာဒီနေ့ထူးခြားတဲ့ခြားနာမှုကိုဖြစ်စေတဲ့အသက်တာဖြစ်ပါတယ် In this step ဆိုတဲ့စာအုပ်ကိုရေးတဲ့သင်ယူဆရာကကျွန်တော်တို့သင်တော့ပါတဲ့စဉ်းဝေးတွေထိုင်လိုက်ရဲ့တဲ့ ideas တွေအမျိုးမျိုးထွက်လာတယ်တဲ့ကျွန်တော်သင်ယူဆရာအနေနဲ့ထင်ရတဲ့အရာတော့ခက်တယ်အမြင်မတူရင်ခံယူရဲဖြစ်ကြရဲလို့ဖြစ်တယ်။ကိုတင်တဲ့ proposal လက်မခံရင်အဲ့ဒါကြိုက်လို့တင်းသွားလိမ့်ထွက်သွားတယ်။အဲ့တော့သူကဆူတောင်းလိုက်တာဘုရားသခင်သူ့ vision ပေးတယ်။ In this step ခရစ်တော်ရဲ့ခြေတော်ရာတိုင်းမှာလို့ရှောက်တယ်။ issue တစ်ခုပေါ်လာရင်မြေရလူမျိုးကခရစ်တော်ဆိုရင်ဘာလုပ်မလဲ။ခရစ်တော်ဆိုရင်ဘာဆုံးဖြတ်မလဲ။ခရစ်တော်ဆိုရင်ဘာရွေးမလဲ။ခရစ်တော်ဆိုရင်အဲ့ဒါသူကအမြဲတမ်းအရာရာတိုင်းမှာထားလိုက်တယ်သူတို့ရဲ့အတင်းတော့အစီအပြေပါလေလို့ဆိုပြီးတော့မှာဒီထားအကြောင်းဒီနေ့ကျွန်တော်ခရစ်တော်ကိုစေတည်ကြည့်ပြီးတော့မှခရစ်တော်ရဲ့အလိုတော်ခရစ်တော်ရဲ့အကြံစီတော်ကျွန်တော်တို့နားထောင်နားခံပြီးတော့မှရှောက်တာသိရှိကြပါစို့အားလုံးကြားခြင်းအောင်ပြပါစေအာမင်